ဒီနေ့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုအခွင့်အရေးဆိုတဲ့ဒေသနာခေါင်းစဉ်အားဖြင့်ဝေမျှမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့နေ့စဉ်ဘဝမှာဖြစ်ပျက်နေတဲ့ကိစ္စတိုင်းကိုအခွင့်အရေးအဖြစ်နဲ့စဉ်းစားနိုင်ကြပါတယ်ဒီလိုပါပဲကျွန်တော်တို့ရဲ့ယုံကြည်ခြင်းအသက်တာထဲမှာဖြစ်ပျက်နေတဲ့ကိစ္စရဲ့တိုင်းဟာလေကျွန်တော်တို့အတွက်ကောင်းချီးမင်္ဂလာတွေစုဆောင်းဖို့အခွင့်အရေးတည်းပဲမဟုတ်ပါလားဒီအခြေအနေတွေထဲမှာကောင်းကြီးခံရမယ်အစေခံခွင့်ရမယ်ကယ်တခြင်းခံရမယ်အခွင့်အရေးတွေရှိနေတယ်မဟုတ်ပါလားလောကမှာလူတွေဟာသူတို့ရှေ့ကိုရောက်လာတဲ့အခွင့်အရေးကိုလက်လို့ဆွရှုံးခံလိုက်တဲ့ကိစ္စတွေအများကြီးကိုကျွန်တော်တို့တွေ့နိုင်ကြပါတယ်လောကလူတွေမှာလိုပဲကျွန်တော်တို့ရဲ့ယုံကြည်ခြင်းအသက်တာမှာလည်းဒီလိုမျိုးဖြစ်ပျက်နေပါတယ်အခွင့်အရေးတစ်ခုရောက်လာတဲ့အခါကျွန်တော်တို့ဘာလုပ်သင့်ပါသလဲစောက်ကင်ထားကြရပါမယ်နေ့တိုင်းမှာအခွင့်အရေးတွေအများကြီးရှိပေမဲ့သင်တို့ကအမိအရာမစောက်ကင်ဘူးဆိုရင်အဲ့ဒီအခွင့်အရေးတွေဟာအချင်းကြီးဖြစ်သွားပြီးတော့ကျွန်တော်တို့နားကနေဒီအတိုင်းဖြတ်ကျော်သွားမှာပဲဖြစ်ပါတယ်ဒါကြောင့်အခွင့်အရေးတစ်ခုရောက်လာတဲ့အခါဖမ်းဆုပ်ထားရမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းအသက်တာမှာလည်းအခွင့်အရေးတွေအများကြီးရှိနေပါတယ်ကျွန်တော်တို့အခုဘယ်ခေတ်မှာရှိသနေတာပါလဲတန်ရှင်သောဝိညာဉ်တော်ခေတ်မဟုတ်ပါလားတန်ရှင်သောဝိညာဉ်တော်ခေတ်မှာဖျားသခင်ဟာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးအဖြစ်ကြွလာပြီးတော့ကောင်းကြီးမင်္ဂလာရနိုင်တဲ့အခွင့်အရေးအများကြီးကိုကျွန်တော်တို့စီပေးနေပါတယ်အဲ့ဒီလိုပေးနေပေမဲ့ပတ်ဝန်းကျင်ကလူများစွာဟာဒီအခွင့်အရေးတွေကိုသူတို့အနာကနေဒီအတိုင်းဖျက်ချော်သွားစေကြပါတယ်ဒီလိုဆိုရင်ကျွန်တော်တို့ကဒီအခွင့်အရေးတွေကိုတာမန်အခြေအနေတွေပဲလို့သတ်မှတ်ပြီးတော့လက်လို့ဆွချုပ်ခံနေကြပါသလားလွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကယေရှုခရစ်တော်ခေတ်ကိုပြန်ကြည့်တဲ့အခါလူတွေဟာယေရှုခရစ်တော်ကိုနေ့တိုင်းလိုတွေ့နေခဲ့ရပါတယ်သူတို့ဟာယေရှုခရစ်တော်ကိုတွေ့မြင်ခဲ့ရပေမဲ့တချို့ကနာမကျန်းဖြစ်တာတွေကိုပဲကုသမှုခံယူခဲ့ကြပြီးတချို့ကတော့ကယ်တင်ခြင်းရရှိမဲ့အခွင့်အရေးကိုအရယူခဲ့ကြပြီးတော့တချို့ကတော့ယေရှုခရစ်တော်လှုပ်ဆောင်ခဲ့တဲ့အံ့ဖွယ်ဖြစ်ရပ်တွေကိုပဲကြည့်ရှုခဲ့ကြပါတယ်ဒီလောကကိုကြွလာခဲ့တဲ့အကြောင်းရင်းကဘာဖြစ်တယ်လို့ယေရှုခရစ်ကမိန့်တော်မူခဲ့ပါသလဲငါသည်ပျောက်သောသူတို့ကိုရှာ၍ကယ်တင်အံ့သောငါကြွလာသည်လို့ကြွေးကြော်ခဲ့ပေမဲ့သူ့ရဲ့ပတ်ဝန်းကျင်ကလူတွေဟာကယ်တင်ခံရမယ့်အခွင့်အရေးကိုအစွန်းရောက်ခံပြီးတော့ဖျက်ဆီးသွားခဲ့ကြပါတယ်လူများစွာဟာသူဒီနေ့ဘယ်လိုအံ့ဩစရာကောင်းတဲ့ကိစ္စတွေကိုလုပ်ဦးမှာလဲလို့စဉ်းစားရင်းနဲ့ကြည်ယုံပဲကြည်ရင်ယေရှုခရစ်နောက်ကိုလိုက်ခဲ့ကြပြီးတော့သူတို့ဟာမုံငါလုံးနဲ့ငါးနှကောင်ကိုလူပေါင်း9000ကိုကျွေးခဲ့ပြီးတဲ့နောက်တောင်း12တောင်းပို့ရှန်ခဲ့တဲ့ယေရှုခရစ်တော်ရဲ့အံ့ဖွယ်ဖြစ်ရပ်ကိုတွေ့မြင်ခဲ့ရပါတယ်။ဒါကိုကြည့်ပြီးတော့သူတို့ဟာယေရှုကိုငါတို့ရဲ့ရှင်ဘုရင်အဖြစ်တင်မြှောက်ကြဆိုလို့ပြောခဲ့ကြပါတယ်။လူအများစုဟာယေရှုခရစ်တော်ကိုသူတို့ရဲ့ရုပ်ပိုင်းဆိုင်ရာလုံခြုံဆန္ဒတွေကိုဖြည့်ဆည်းပေးနိုင်တဲ့ရုပ်ပိုင်းဆိုင်ရာရှင်ဘုရင်အဖြစ်ပဲရှုမြင်ခဲ့ကြပါတယ်။ဒီနေ့ဟာဖျားသခင်ကလူသားအလုံးစီကိုသူ့ရဲ့ကောင်းချီးမင်္ဂလာတွေကိုသွန်လောင်းပေးတဲ့နေ့တစ်နေ့ဖြစ်တဲ့တန်ရှင်းတဲ့ဥပုသ်နေ့ပဲဖြစ်ပါတယ်ကျွန်တော်တို့ဟာဒီနေ့ကိုဘာအဖြစ်စဉ်းစားနိုင်ပါသလဲအခွင့်အရေးတရအဖြစ်စဉ်းစားနိုင်တယ်မဟုတ်ပါလားဒီအခွင့်အရေးတွေရဲ့ကောင်းချီးမင်္ဂလာကိုမသိတဲ့သူတွေဟာလက်လို့ဆွချုံကြရမှာပဲဖြစ်ပါတယ်ဒါပေမဲ့ဒီနေ့ဒီနေရာမှာရှိနေကြတဲ့ကျွန်တော်တို့ရဲ့ချစ်ရတဲ့ဇေယုမိသားစုဝင်တွေဟာဒီအခွင့်အရေးကိုစုပ်ကိုင်ထားကြပြီးပါပြီကျွန်တော်တို့ရဲ့ကယ်တင်ခြင်းအတွက်ဖျားသခင်ခွင့်ပြုတော်မူတဲ့ဘယ်အခွင့်အရေးကိုမဆိုဘယ်တော့အခါမှမဆုံးရှုံးစေကြရပါဘူးလွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကမရေတွက်နိုင်လောက်အောင်များတဲ့လူတွေဟာယေရှုခရစ်တော်ကိုတွေ့ဆုံခဲ့ကြရပေမဲ့သူတို့အများစုဟာယေရှုခရစ်တော်စီကနေဘာကိုမှမရခဲ့ကြပါဘူးဒီနေ့တန်ရှင်သောဝိညာဉ်တော်ခင်မှာကောင်းကင်အမေဟာကျွန်တော်တို့နဲ့အတူရှိနေပါတယ်ကျွန်တော်တို့ကိုပြန်မေးရင်းနဲ့ကျွန်တော်တို့ရဲ့အခြေအနေကိုအဲ့ဒီခေတ်မှာဖြစ်ပျက်ခဲ့တဲ့အခြေအနေနဲ့နှိုင်းယှဉ်ကြည့်ကြရအောင်ငါဟာကယ်တင်ခြင်းခံရမယ်အခွင့်အရေးကိုဆွချုံးနေပြီလားငါဟာကောင်းကြီးခံရမယ်အခွင့်အရေးအမျိုးမျိုးကိုလက်လွတ်သွားပြီလားငါကောင်းကြီးဘယ်နှခုကိုစုပ်ကင်ထားသလဲဒီအခြေအနေတွေအားလုံးကိုစဉ်းစားဖို့အတွက်အချိန်ကိုယူကြရအောင်လွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကအချိန်ကိုပြတ်သွားကြရအောင်လူတချို့ဟာယေရှုခရစ်တော်ကိုတွေ့ဆုံပြီးတဲ့နောက်မှာယောဂဝေဒနာတွေပဲပျောက်ကင်းသွားခဲ့ကြပြီးတချို့ကတော့ကယ်တင်ခြင်းခံရနိုင်တဲ့အခွင့်အရေးကိုရရှိခဲ့ကြပြီးတော့တချို့တွေကတော့ယေရှုခရစ်တော်လှုပ်ဆောင်ခဲ့တဲ့အံ့ဖွယ်အမှုတွေကိုပဲကြည့်ရှုခဲ့ကြပါတယ်ဒီလိုလူအမျိုးအစားတွေထဲမှာမှကျွန်တော်တို့ဟာဘယ်အမျိုးအစားထဲမှာပါဝင်သိကြပါသလဲရှင်မာသက်ခရစ်ယာန်ခန်းကြီး၈ထဲမှာသူတို့ရှေ့ကိုရောက်လာတဲ့အခွင့်အရေးကို
အရာယူခဲ့ကြတဲ့သူတွေရဲ့ပုံသက်တွေကိုကြည့်ကြရအောင်သူတို့ဟာယေရှုခရစ်တော်ဘယ်သူဖြစ်တယ်ဆိုတာကိုမှန်မှန်ကန်ကန်သိမြင်ပြီးတော့လက်ခံခဲ့ကြတဲ့အတွက်ကောင်းကြီးခံခဲ့ကြရပါတယ်ရှင်မာသက်ခရစ်ယာန်ခန်းကြီး၈အခန်းငယ်9မှာဒီလိုရေးသားထားပါတယ်ထို့နောက်မှာကပရိနောင်မြို့သို့ကြောက်ဝင်တော်မူလျင်တမှုတစ်ယောက်သည်အထံတော်သို့လာ၍သခင်ကျွန်တော်၏ငယ်သားတစ်ယောက်သည်လက်ချေတည်သည့်အနာနှင့်ပြင်းစွာခံရ၍အိမ်တွင်တုံးတုံးနေပါသည်ဟုတောင်းပန်လေ၏ယေရှုကလည်းငါလာ၍ချမ်းသာပေးမည်ဟုမိန့်တော်မူလျင်တမှုကသခင်ကျွန်တော်၏အိမ်မိုးအောက်သို့ကြောက်ဝင်တော်မူခြင်းကျေးဇူးတော်ကိုကျွန်တော်မခံထိုက်ပါအမိန့်တော်တခွန်းရှိလျင်ကျွန်တော်၏ငယ်သားသည်ချမ်းသာရပါလိမ့်မည်တန်ရှင်းတော်မူတဲ့ဘုရားသခင်ကိုဒီအပြစ်သားရဲ့အိမ်ကိုဘယ်လိုများခေါ်ပေးဖို့မှာပါလဲသခင်အမိန့်တော်တခုမိတ်ကြရုံနဲ့တင်လုံလောက်ပါလိမ့်မယ်လို့ဆိုလိုနေတာပဲဖြစ်ပါတယ်ဥပမာကကျွန်တော်ဒီမင်းအောက်၌ဂျုံခံတော်သူဖြစ်တော်လေစစ်သူရဲများကိုအုပ်စိုး၍တူဦးကိုသွားချေဟုဆိုလျင်သွားပါ၏တူဦးကိုလာခဲ့ဟုဆိုလျင်လာပါ၏ဂျုံကိုလည်းဤအမှုကိုလှုပ်လှော်ဟုဆိုလျင်လှုပ်ပါ၏ဟုတမ်းမှုလျှောက်လေ၏ထိုစကားကိုကြားလျင်ယေရှုသည်အံ့ဩခြင်းရှိ၍ငါအမှန်ဆိုသည်ကားဤမြောက်သောယုံကြည်ခြင်းကိုဣသရေလအမျိုး၌ပင်ငါမတွေ့ဘူးသေးအဲ့ဒီနောက်ယေရှုခရစ်တော်ကအခန်းငယ်73မှာဆက်ပြောထားပါတယ်တမှုအားတင်သွားလော့ယုံကြည်သည်နှင့်အညီတင်၌ဖြစ်စေဟုမိန့်တော်မူ၏ထိုခဏချင်းတွင်သူ၏ငယ်သားသည်အနာရောဂါကင်း၍သက်သာခြင်းသို့ရောက်လေ၏တမှုဟာယေရှုခရစ်တော်ကိုမမှန်ကန်ကန်သိမြင်ခဲ့ပြီးတော့ဘယ်သူဖြစ်တဲ့ဆိုတာကိုနားလည်သဘောပေါက်ခဲ့ပါတယ်ကနဦးအသင်းတော်ခေယေရှုခရစ်တော်ရဲ့သာသနာအမှုလှုပ်ဆောင်တဲ့ကာလအတွင်းမှာလူများစွာဟာယေရှုခရစ်တော်နဲ့တွေ့ခွင့်ရခဲ့ကြပါတယ်ယေရှုခရစ်တော်နဲ့တွေ့ဆုံခဲ့ရတဲ့သူတွေအတွက်တော့အဲ့ဒါဟာတသက်မှာတစ်ခါပဲရနိုင်တဲ့အခွင့်အရေးဖြစ်ခဲ့ပါတယ်ကံမကောင်းစွာပဲဒီလူတွေဟာကယ်တင်ခြင်းရဲ့ဂရုဏာတော်ကိုမရရှိခဲ့ပဲဒီအခွင့်အရေးတွေအားလုံးကိုဒီအတိုင်းကြော်ဖြတ်သွားစေခဲ့ကြပါတယ်ဒါပေမဲ့တမှုရဲ့ကိစ္စကတော့ကွာခြားပါတယ်သူဟာယေရှုခရစ်တော်ကိုတွေ့ရတဲ့အခါသူ့ရဲ့ယုံကြည်ခြင်းကိုအစွမ်းကုန်ပြသခဲ့ပြီးနောက်မှာသူ့ရဲ့ငယ်သားယောဂပြောက်ကင်းခဲ့တဲ့ဂရုဏာတော်ကိုရရှိခဲ့ပါတယ်အခွင့်အရေးတွေအများကြီးရရှိခဲ့ပေမဲ့ကယ်တင်ခြင်းကိုအရောက်မယူနိုင်ခဲ့တဲ့မိုက်မဲတဲ့သူတွေအများကြီးရှိခဲ့ပါတယ်တချို့လူတွေကကယ်တင်ခြင်းရဲ့အခွင့်အရေးကိုအရယူခဲ့တဲ့အချိန်မှာရုပ်ပိုင်းဆိုင်ရာနာမကျန်းဖြစ်တာတွေကိုပဲကုသခံခဲ့တဲ့သူတွေနဲ့ယေရှုခရစ်တော်ရဲ့နမိတ်လက္ခဏာတွေကိုပဲကြည့်ရှုခဲ့တဲ့သူတွေကတော့အများကြီးရှိခဲ့ပါတယ်ဒီနေ့ခေတ်မှာကျွန်တော်တို့လည်းအဲ့ဒီမိုက်မဲတဲ့လူတွေလိုမျိုးကျွန်တော်တို့ရဲ့နေ့စဉ်ဘဝတွေကိုပုံမှန်အတိုင်းရှင်သန်ရင်းနဲ့ဒီအခွင့်အရေးတွေကိုဆုံးရှုံးနေကြပါသလားဒါမှမဟုတ်အခုဘုရားသခင်ခွင့်ပြုပေးနေတဲ့ကောင်းကြီးမင်္ဂလာတွေကိုအမိအယဆုပ်ကိုင်ထားကြပါသလားကျွန်တော်တို့ဟာရပ်ပုတ်ချောင်းရေတရာအရက်မှာမိုးလင်းတဲ့အထိဘုရားသခင်နဲ့လုံထွေးတပ်ပုတ်ခဲ့တဲ့ယာကုပ်ရဲ့ယုံကြည်ခြင်းကိုတွေ့နိုင်ပါတယ်သူဟာပေါင်စိတ်ရိုးပြုတ်ထွက်တဲ့ကြီးမားတဲ့နာကျင်မှုကိုခံစားခဲ့ရပေမဲ့အခွင့်အရေးမလွတ်သွားဖို့အတွက်ကျွန်တော်ကိုကောင်းကြီးမပေးမချင်းကျွန်တော်မလုပ်ပေးနိုင်ပါဘူးလို့ပြောရင်းနဲ့အစွမ်းကုန်ကြိုးစားခဲ့ပါတယ်ဒီဖြစ်ရဟာဓမ္မဟောင်းကာလကလေးကဖြစ်ပျက်ခဲ့ပေမဲ့ကျွန်တော်တို့ကိုတွင်တင်ဖို့အတွက်မှတ်တမ်းတင်ထားခဲ့တာဖြစ်တယ်လို့ဘုရားသခင်မိန့်တော်မူထားတယ်မဟုတ်ပါလားအတိတ်မှာဖြစ်ပျက်ခဲ့တဲ့အရာအလုံးဟာကျွန်တော်တို့ကိုတွင်တင်ဖို့အတွက်ရေးထားခဲ့တာဖြစ်လို့ရှင်မသက်ခရစ်ယာန်ခန်းကြီး9ကိုတစ်ချက်ကြည့်ကြရအောင်ရှင်မသက်ခရစ်ယာန်ခန်းကြီး9ခန်းငယ်19ယေရှုသည်ထား၍တပည့်တော်တို့နှင့်အတူထိုသူနောက်သို့လိုက်တော်မူ၏ထိုအခါ12နှစ်ပတ်လုံးသွေးသူနာဆွဲသောမိမတစ်ယောက်ကငါသည်အဝတ်တော်ကိုသာတို့လျင်ချမ်းသာရမည်ဟုစိတ်ထင်နှင့်နောက်တော်သို့ချင်းကပ်၍အဝတ်တော်၏ဘဝကိုတို့လေ၏ဒီအမျိုးသမီးဟာလည်းယေရှုခရစ်တော်နဲ့တွေ့ဆုံခွင့်ကိုတသက်မှတစ်ခါပဲရရှိခဲ့တာဖြစ်ပါတယ်ယေရှုခရစ်တော်နဲ့တွေ့ဆုံခဲ့ရတဲ့လူများစွာထဲမှာသူဟာကယ်တင်ခြင်းကောင်းကြီးမင်္ဂလာကိုရရှိခဲ့တဲ့နောက်ထပ်လူတစ်ယောက်ဖြစ်ပါတယ်အခက်အခဲ21ကိုကြည့်ကြရအောင်ငါသည်အဝတ်တော်ကိုသာတို့လျင်ချမ်းသာရမည်ဟုစိတ်ထင်နှင့်နောက်တော်သို့ချင်းကပ်၍အဝတ်တော်၏ဘဝကိုတို့လေ၏ယေရှုသည်လက်၍ထိုမိမကိုမြင်တော်မူလျင်ငါသမီးမစိုးရိမ်နှင့်သင်၏ယုံကြည်ခြင်းသည်သင်၏အနာကိုငြင်းစေပြီးဟုမိန့်တော်မူ၏ထိုခဏမှစ၍ထိုမိမသည်အနာကင်းပြောက်လေ၏ယေရှုခရစ်ခေတ်ကာလတုန်းကသွေးသူနာဆွဲခဲ့တဲ့သူဟာဒီအမျိုးသမီးတစ်ယောက်တည်းပဲမဟုတ်ပါဘူးသွေးသူနာဆွဲတဲ့သူတွေအများကြီးရှိခဲ့ပေမဲ့သူတို့ဟာယေရှုခရစ်တော်ရဲ့ဂရုဏာတော်အခွင့်အရေးကိုမဖန်ဆုပ်ခဲ့ကြပါဘူးသူတို့ဖန်ဆုပ်ခဲ့ကြမယ်ဆိုရင်သူတို့အကြောင်းကိုလည်းကျမ်းစာထဲမှာတစ်ခုပြီးတစ်ခုမှတ်တမ်းတင်ထားခဲ့မှာဖြစ်ပါတယ်ဒီနေ့ခေတ်မှာဘုရားသခင်ရဲ့လူများစွာဟာဇီးုံကိုစေးဝင်လာနေကြပါတယ်ဘုရားသခင်စီကနေကောင်းကြီးမင်္ဂလာလက်ခံရရှိပြီးတော့ကောင်းကင်ဆုလက်တွေကိုစုဆောင်းနိုင်တဲ့အခွင့်အရေးတွေကို
ကျွန်တော်တို့စီနေတိုင်းပေးနေပေမဲ့ကျွန်တော်တို့ကဒီအခွင့်အရေးတွေကိုစုပ်ကိုင်ဖို့လက်လူရှူရင်းနဲ့လက်လို့ဆွချိုးခံနေကြတာမဟုတ်ပါလားကျွန်တော်တို့ဟာဒီကောင်းကြီးအခွင့်အရေးတွေကိုဘယ်တော့မှကြော်ဖြတ်မသွားစေကြရပါဘူးယေရှုခရစ်တော်ကငါသမီးမစိုးရိမ်နဲ့တဲ့ အနာငြိမ်းပြီလို့မိန့်တော်မူတဲ့အခါမှာသွေးသွနာဆွဲခဲ့တဲ့အမျိုးသမီးဟာယောဂပျောက်ကင်းသွားခဲ့ပါတယ်သူမဟာယေရှုခရစ်တော်ကိုတွေ့ရတဲ့အတွက်တကယ်ကိုကောင်းကြီးခံစားခဲ့ရပါတယ်တမှုကိုဘလို့ပါလဲသူတသက်တာမှာမှန်ကန်တဲ့သူကိုတွေ့ခဲ့ရတဲ့အတွက်သူလည်းအမှန်တကယ်ကောင်းကြီးခံစားခဲ့ရပါတယ်ကျွန်တော်တို့လည်းဒီလိုလူမျိုးဖြစ်လာသင့်ကြပါတယ်သူတို့ဟာယေရှုခရစ်တော်ကိုတက်ဆိုင်လို့တွေ့ခဲ့ကြရတာမဟုတ်ပါဘူးဒါဟာဘာကြောင့်ဖြစ်လာခဲ့ရတာပါလဲသူတို့ထဲမှာဘာရှိခဲ့ပါသလဲသူတို့အားလုံးယေရှုခရစ်တော်အပေါ်ယုံကြည်ခြင်းရှိခဲ့ကြပါတယ်ဒီနေ့ခေတ်မှာကျွန်တော်တို့ဟာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးအပေါ်မှန်ကန်တဲ့ယုံကြည်ခြင်းမရှိဘူးဆိုရင်ကျွန်တော်တို့ဟာခရစ်တော်ကိုတွေ့ဆုံပြီးဘုန်းယုံကိုတွဋ္ဌိပေမဲ့လည်းအနာရောဂါပျောက်ကင်းရတဲ့အခွင့်ကိုရမှာမဟုတ်ပါဘူးခမတော်ခင်မှာလူတွေဟာအဲ့ဒီခေတ်ရဲ့ကယ်တင်ရှင်ဖြစ်တဲ့ယေဟောဝါဘုရားသခင်ကိုယုံကြည်ခဲ့ကြပြီးတာတော်ခင်မှာတော့ယေရှုခရစ်တော်ကိုယုံကြည်ခဲ့ကြပါတယ်ဒါဆိုရင်တန်ရှင်သောဝိညာဉ်တော်ခင်မှာကိုဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးအပေါ်မှန်ကန်တဲ့ယုံကြည်ခြင်းရှိတဲ့သူတွေကပေးတော်မူတဲ့အခွင့်အရေးကိုဘယ်လိုစုပ်ကိုင်ထားရမလဲဆိုတာကိုသိမြင်ကြတဲ့သူတွေပဲမဟုတ်ပါလားကနဦးအသင်းတော်ခေတ်တုန်းကယေရှုခရစ်တော်ဟာသူ့တပည့်တော်တွေကိုအခွင့်အရေးပေးဖို့အတွက်ခေါ်တော်မူခဲ့ပါတယ်ရှင်မသက်ခရစ်ခန်းကြီး၄ကိုကြည့်ကြရအောင်ရှင်မသက်ခရစ်ခန်းကြီး၄ခန်းငယ်7ခွန်းထိုအခါမှစ၍ယေရှုကနောင်တော့ရကြလော့ကောင်းကင်နိုင်ငံတော်သည်တိလူနေပြီဟူသောတရားကိုဟောကြားပြုတော်မူ၏ဂါလိလဲအိုင်နာမှကြွတော်မူစဉ်ပေတရုဟူ၍ခေါ်ခေါ်သောရှီမုန်နှင့်အန်ဒရေညီကိုနှစ်ယောက်တို့သည်တငါဖြစ်၍အိုင်ဒရေပဲကွန်ဖျက်ချသည်ကိုမြင်တော်မူလျင်ထိုသူတို့အားငါတော်တို့လိုက်ကြလော့သင်တို့သည်လူကိုများသောတငါဖြစ်စေခြင်းကငါပြုမိဟုအမိန့်တော်ရှိလေသောထိုသူတို့သည်ချက်ချင်းပိုက်ကွန်ကိုစွန့်ပစ်၍နောက်တော်သို့လိုက်ကြ၏ထိုမှလွန်ပြန်လျင်အခြားသောညီကိုနှစ်ယောက်ဇေဗေဒဲ၏သားယာကုပ်နှင့်ယောဟန်တို့သည်သူတို့အဘနှင့်အတူလေပေါ်မှာပိုက်ကွန်ပြင်းနေသည်ကိုမြင်၍ခေါ်တော်မူ၏ထိုသူတို့သည်လည်းချက်ချင်းအဘနှင့်လေကိုစွန့်ပစ်၍နောက်တော်သို့လိုက်ကြ၏ယေရှုသည်တရားစရပ်တို့၌ဆုံးမဩဝါဒပေးလျက်နိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုဟောလျက်ဂါလိလဲပြည်တစ်ပြည်လုံးကိုဒေသစာရေးလက်တော်မူ၏ပေတရုယောဟန်နှင့်ယာကုပ်တို့ဘယ်လိုလုပ်ခဲ့ကြပါသလဲယေရှုခရစ်တော်ဟာကောင်းကင်နိုင်ငံတော်အတွက်ကြီးမြတ်တဲ့အမှုတော်မှာပါဝင်ဖို့ငါနောက်သို့လိုက်ကြလို့လို့ပြောရင်းနဲ့သူတို့ကိုအခွင့်အရေးပေးခဲ့တာပဲဖြစ်ပါတယ်သူတို့ဟာကျွန်တော်အလုပ်များနေလို့တင်းနောက်ကိုမလိုက်နိုင်ပါဘူးလို့ပြောပြီးတော့အခွင့်အရေးဆုံးရှုံးသွားတာမျိုးမလုပ်ခဲ့ကြပါဘူးအခွင့်အရေးရောက်လာတဲ့အခါသူတို့အားလုံးစုပ်ကိုင်ထားခဲ့ကြပါတယ်တကယ်လို့ပေတရုဟာယေရှုခရစ်တော်ရဲ့တောင်းဆိုမှုကိုချက်ချင်းမတုံ့ပြန်ဘဲမလိုက်လျှောက်ခဲ့ဘူးဆိုရင်တမန်တော်ပေတရုဆိုတဲ့နာမည်ကိုဒီနေ့မှာလူများစွာကသတိတရားရှိနေကြမှာပါလားလူတွေကယောဟန်ဆိုတဲ့နာမည်ကိုသတိမရကြဘူးလားလူတွေကယာကုပ်ဆိုတဲ့နာမည်ကိုသတိမရကြဘူးလားဒီတမန်တော်တွေဟာလောကမှာအသက်ရှင်နေတော့ဘုရားသခင်ရဲ့အမှုတော်ကိုထမ်းဆောင်ခြင်းအပြင်ကေတချင်းရဲ့ဂရုဏာတော်ကိုလက်ခံရရှိခဲ့ရောက်တယ်မကပဲတကယ်ကိုကောင်းကြီးခံစားရမယ်အကောင်းဆုံးအခွင့်အရေးကိုဖန်ဆုပ်ခဲ့ကြတာပဲဖြစ်ပါတယ်ဘုရားသခင်ဟာဒီလိုဂရုဏာတော်ကိုပေတရုယောဟန်နဲ့ယာကုပ်တို့ကိုပဲခွင့်ပြုပေးခဲ့ပြီးတော့ကျွန်တော်တို့ကိုတော့ခွင့်ပြုမထားပေးခဲ့တာပါလားဘုရားသခင်ဟာဇေယုံသားသမီးတွေအားလုံးကိုအခွင့်အရေးတွေပေးထားပြီးတော့ခေါ်နေပါတယ်ရှင်မသက်ခရစ်ခန်းကြီး28ကိုကြည့်ကြရအောင်အခန်းငယ်18ယေရှုသည်အနီးပါးသို့ချင်းတော်မူပြင်းလင်ကောင်းကင်ဘုံ၌၎င်းမြေကြီးဘုံ၌၎င်းစင်ရင်ပိုင်သောအခွင့်တကုရှိသမျှတို့ကိုငါခံရပြီးတင်တို့သွား၍လူမျိုးတကာတို့ကိုငါတစ်ပတ်ဖြစ်စေလျက်ခမဲတော်သားတော်တရှင်သောဝိညာဉ်တော်၏နာမ၌ဗတ္တိဇံကိုပေးကြလော့ငါသည်တင်တို့အားပေးသမျှသောပြည့်ညတ်တော်တို့ကိုစောချောက်စေခြင်းကဆုံးမဩဝါဒပေးကြလော့ပေတရုကိုခေါ်တဲ့အခါမှာဘုရားသခင်ကငါနောက်သို့လိုက်ကြလော့လူကိုများသောတငါဖြစ်စေမယ်လို့မိန့်တော်မူခဲ့ပါတယ်အန်ဒရေကိုခေါ်တဲ့အခါမှာဘုရားသခင်ဟာငါနောက်သို့လိုက်ကြလော့လူကိုများသောတငါဖြစ်စေမယ်လို့မိန့်တော်မူခဲ့ပါတယ်ယောဟန်ကိုခေါ်တဲ့အခါမှာဘုရားသခင်ဟာငါနောက်သို့လိုက်ကြလော့လူကိုများသောတငါဖြစ်စေမယ်လို့မိန့်တော်မူခဲ့ပါတယ်ယာကုပ်ကိုခေါ်တဲ့အခါမှာဘုရားသခင်ဟာငါနောက်သို့လိုက်ကြလော့လူကိုများသောတငါဖြစ်စေမယ်လို့မိန့်တော်မူခဲ့ပါတယ်ဒီနေ့ခေတ်ကျွန်တော်တို့ကိုခေါ်တဲ့အခါမှာဘုရားသခင်ဟာငါနောက်သို့လိုက်လျှောက်လို့
ရှာမရိပြည်မှာမြကြီးစိုးများတိုင်အောင်လောကလူမျိုးအပေါင်းကိုတပည့်ဖြစ်စေနိုင်သောစွမ်းရည်ကိုငါတီတင်တို့ထံပေးမည်လို့မိန့်ကြားနေတော်မူပါတယ်။ဖျားသခင်ဟာကောင်းကင်တဲ့မြကြီးမှာရှိတဲ့တကောအာနာအားလုံးကိုပိုင်ဆိုင်တော်မူတဲ့အတွက်အဲ့ဒီတာဝန်ကိုထမ်းဆောင်နိုင်တဲ့စွမ်းရည်ကိုပေးဖို့ဂရုပြုခဲ့တာပဲဖြစ်ပါတယ်။ဒီနေ့တရှင်တော်ဝိညာဉ်တော်ခင်မှာရှင်သန်နေကြတဲ့ကျွန်တော်တို့ဟာတမန်တော်ပေတရုနဲ့ပေါလုကိုအားကြကြမှာဖြစ်ပါတယ်။ငါဟာယေရှုခရစ်တော်ခေတ်ကာလမှာအသက်ရှင်ခဲ့ပြီးတော့ယေရှုခရစ်တော်ရဲ့တမန်တော်ဖြစ်ခဲ့ရင်ဘယ်တော့တောင်ကောင်းချီးရှိလိုက်မလဲယေရှုခရစ်တော်တုံတင်ဆုံးမတဲ့အခါယေရှုခရစ်တော်နှုတ်ထွက်စကားကိုတရက်ကြားနိုင်ခဲ့ရင်ဘယ်တော့ကောင်းချီးရှိလိုက်မလဲတကယ်လို့ယေရှုခရစ်တော်ကဒီနေ့ခေတ်မှာကြွလာခဲ့ပြီးတော့ဧဝံဂေလိဟောပြောမဲ့ဆိုရင်တော့လူတွေကယေရှုခရစ်တော်ရဲ့နှုတ်ကပတ်ရဲ့အရေးကြီးပုံကိုမသိမြင်ကြဘူးဆိုရင်ကြီးမားတဲ့အပြစ်ကိုကျူးလွန်မိကြမှာပဲဖြစ်ပါတယ်သူတို့ဟာလွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကယူဒလူမျိုးတွေဖာရီရှဲတွေနဲ့ကျမ်းပြုဆရာတွေလိုမျိုးယေရှုခရစ်တော်ရဲ့နှုတ်ကပတ်ကိုကြားရပေမဲ့အခွင့်အရေးကိုလက်လွတ်ဆုံးရှုံးကြရမှာပဲဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း2000တုန်းကပေတရုကိုခေါ်ခဲ့သလိုတူညီတဲ့အတန်မျိုးနဲ့ကျွန်တော်တို့ကိုအခုခေါ်နေတော်မူတယ်မဟုတ်ပါလားဒါကြောင့်ဇေယုရဲ့တာသမီတွေအားလုံးဟာအာမင်လို့ပြထုတ်နိုင်ဖို့တစိမ့်တဝမ်းထဲဖြစ်တင်ကြပြီးဒီအခွင့်အရေးကိုလက်လွတ်မခံသင့်ကြပါဘူးကောင်းကင်ရဲ့ကြီးမားတဲ့ကောင်းကြီးမင်္ဂလာတွေကိုရဖို့အတွက်ဖျားသခင်ဟာအခွင့်အရေးပြည့်ရင်းပေါက်တွေကိုကျွန်တော်တို့အတွက်ဖွင့်ပေးနေတယ်မဟုတ်ပါလားရှင်လုကာခရစ်ခိုင်း19နဲ့ရှင်မာသက်ခရစ်ခိုင်း25ထဲမှာသခင်ကျွန်တော်အခွက်30ကိုအမျက်ရပါပြီကျွန်တော်အခြားအခွက်30ကိုအမျက်ရပါပြီဆိုပြီးတော့ရေးသားထားပါတယ်ဒီကောင်းကြီးမင်္ဂလာတွေကိုအခုဇီးအုံမှာပေးနေပါတယ်ဇီးအုံသားသမီးတွေအားလုံးအတွက်ဖျားသခင်ဟာဒီကောင်းကြီးမင်္ဂလာတွေစုဆောင်းနိုင်တဲ့အခွင့်အရေးကိုအခုခွင့်ပြုပေးနေပါတယ်ဒါပေမဲ့ဒီကောင်းကြီးမင်္ဂလာတွေအတွက်အချိန်နဲ့အခွင့်အရေးကိုထာဝရပေးထားတာမဟုတ်ပါဘူးကောင်းကင်တကားဟာအနှိမ့်နဲ့အမြန်ပိတ်သွားမှာဖြစ်ပါတယ်အဲ့ဒီအချိန်မတိုင်ခင်ဘယ်သူမှဆိုဝင်လာနိုင်ဖို့အတွက်ဖွင့်ပေးထားပါတယ်မနစ်ကလည်းဖွင့်ထားခဲ့လို့ဒီနေ့လည်းဖွင့်ထားမှာပဲတနေ့ကြတဲ့အထီတောင်တကားပွင့်နေအောင်မယ်ဆိုပြီးကျွန်တော်တို့မစင်သားသင့်ပါဘူးတကယ်လို့ဖျားသခင်ကဒီနေ့ခေါ်နေတယ်လို့ခန်းစားရတယ်ဆိုရင်သင်တို့ဟာအခွင့်အရေးကိုဒီအချိန်မှာပဲဖတ်ထုတ်ကြရပါမယ်ပတ်ဝန်းကျင်ကိုကြည့်ကြည့်ပါဖျားသခင်ဟာကျွန်တော်တို့ကောင်းကြီးမင်္ဂလာခံရဖို့အတွက်အခွင့်အရေးတွေအများကြီးကိုပြင်ဆင်ပေးရင်အရာအလုံးကိုစီမံဖန်တီးထားပါတယ်ညီကိုမောင်နှမတို့ဒီလိုမခန်းစားမိကြဘူးလားအနာကနေဖြတ်သွားတဲ့လူတယောက်ကိုကြည့်ရင်းနဲ့ဒီလူကဖျားသခင်ရဲ့သတင်းစကားကိုနားထောင်မလားလို့သင်တို့စဉ်းစားကြမှာဖြစ်ပါတယ်အခွင့်အရေးကိုဒီအတိုင်းဖြတ်သွားစေပြီးတော့အဆုံးရှုံးမခံကြပါနဲ့ဖျားသခင်ဟာသူ့ရဲ့ဂရုဏာတော်ကိုလက်ခံရရှိနိုင်ဖို့အတွက်ပုံများပြတဲ့အခွင့်အရေးတွေကိုအဲ့ဒီလူကတဆင့်ဖွင့်ပေးနိုင်တယ်မဟုတ်ပါလားကျွန်တော်တို့ဘေးမှာရှိတဲ့မိသားစုဝင်ယင်းနေတဲ့မိတ်ဆွေတွေအသည့်တွေအိမ်နီးချင်းတွေဒီလူတွေကနေအစပြုရင်ဒီမိကုန်းကိုအားလုံးစဉ်းစားကြည့်ကြပါစို့ငါဟာဖျားသခင်ရဲ့ခေါ်တော်မူခြင်းကိုဒီနေ့အဆုံးရှုံးခံနေသလားဒါမှမဟုတ်ဒီအခွင့်အရေးကိုစုပ်ကိုင်ထားသလားဒါကိုတစ်ခါပြန်စဉ်းစားကြည့်ကြရအောင်ဒီနေ့မှငါဟာတင်တို့ကိုလူကိုများတဲ့တန်ခါဖြစ်စေမယ်ဒါကြောင့်လူမျိုးတကာတို့စီသွားပြီးတော့တပည့်ဖြစ်စေပါခမဲတော်သားတော်နဲ့တရှင်တော်ဝိညာဉ်တော်ရဲ့နာမအားဖြင့်ဗတ္တဆံပေးပြီးတော့သူတို့ကိုဗြိဉ္တရားတည်းရဲ့အမှန်တရားအလုံးကိုနာခံလက်လျှောက်နိုင်အောင်သင်ကြားပေးပါဒီနှုတ်ကပတ်တော်တွေကိုနာခံတဲ့သူတွေဟာကောင်းကြီးခံရတဲ့သူတွေပဲဖြစ်ပါတယ်သူတို့ဟာဘုရားသခင်ရဲ့ခေါ်တော်မူခြင်းကိုအာမင်လို့ပြန်ထိုးရင်းနဲ့အခွင့်အရေးကိုအမိအယဖန်ဆုပ်ခဲ့ကြတဲ့သူတွေပဲမဟုတ်ပါလားသိမိနာကအရေးကြီးတဲ့အရာမဟုတ်ပဲသိမိနာကိုလက်တွေ့လှုပ်ဆောင်တာကအရေးကြီးတဲ့အရာဖြစ်တယ်လို့ကောင်းကင်အမေကအမြဲတမ်းအလေးအနက်ပြောကြတယ်မဟုတ်ပါလားလက်တွေ့လှုပ်ဆောင်ခြင်းဟာအရေးကြီးပါတယ်ပေတရုယောဟန်နဲ့ဂျာကုပ်တို့လိုမျိုးဒီနှုတ်ကပတ်တော်တွေကိုလက်တွေ့ကျင့်ပြီးဖျားသခင်စီကနေကောင်းကြီးမင်္ဂလာနဲ့ချစ်ချင်းမေတ္တာများစွာကိုလက်ခံရရှိကြပါစို့ယောမဩဝါဒစာအခန်းကြီး30အခန်းငယ်16ကိုကြည့်ကြရအောင်သို့တော်လည်းလူအပေါင်းတို့သည်ဝမ်းမြောက်စရာသတင်းကိုနားထောင်ကြသည်မဟုတ်ပရောဖက်ဟေရှာယစကားဟုမူကားအိုထာဝရဘုရားကျွန်တော်တို့ဟောပြောသောသတင်းစကားကိုအဘယ်သို့ယုံပါသနည်းဟုဆို၏တို့ဖြစ်၍ယုံကြည်ခြင်းသည်ကြားနာခြင်းအပြင်ဖြစ်၏ကြားနာခြင်းသည်လည်းဘုရားသခင်ရဲ့စကားတော်အပြင်ဖြစ်၏တို့ရတွင်လူအပေါင်းတို့သည်မကြားရကြပြီလောအမှန်ကြားရကြပြီသူတို့အတန်သည်ဘယ်အထိနှက်ပြပြီလဲမြေတစ်ပြင်လုံး၌တကဘာလုံး၌နှက်ပြ၍သူတို့၏စကားသည်မြေကြီးစွန်းတိုင်အောင်ရောက်လေပြီဟုငါဆို၏
ဒီရီမတ်ချက်ပန်းတိုင်းကိုအောင်မြင်စေဖို့အတွက်ဖျားသခင်ဟာကျွန်တော်တို့ရဲ့အေဝံဂေလိကိုစီမံဖန်တီးခဲ့ပါတယ်ဒီအရာတွေအားလုံးဖြစ်လာနိုင်ဖို့အတွက်ဖျားသခင်ကတည်ထောင်ပေးခဲ့တာဖြစ်ပါတယ်ဖျားသခင်ရဲ့အကြံစီကိုပြည့်စုံစေဖို့အတွက်ဖျားသခင်စီမံဖန်တီးထားတဲ့အေဝံဂေလိကကျွန်တော်တို့အခုဆောက်ရှောက်နေကြတဲ့ဗြိဉ္တရားသည့်အေဝံဂေလိပဲမဟုတ်ပါလားသူတို့၏အတန်သည်မြေတပြင်လုံး၌နှံ့ပြား၍သူတို့၏စကားသည်မြေချင်းစိုးတိုင်အောင်ရောက်လေပြီအခန်းငယ်19တဖန်ငါဆိုသည်ကဣသရေလလူတို့သည်ဤအမှုကိုမသိကြသလောမောရှေကမရေရာသောလူမျိုးအားဖြင့်သင်တို့သည်ညူစုသောစိတ်ရှိစေခြင်းက၎င်းပညာမရှိသောလူမျိုးအားဖြင့်စိတ်ဆိုးစေခြင်းက၎င်းငါပြုမည်ဟုရှေးဥစွာဆို၏ဟေရှာယသည်တာ၍ရဲရင်စွာဆိုသည်ကငါကိုမရှာသောသူတို့သည်ငါကိုတွေ့ရကြ၏ငါ၏အကြောင်းကိုမမေးမြန်းသောသူတို့၌ငါထင်ရှားသည်ဟုဆို၏ဣသရေလလူတို့ကိုယဉ်မှတ်၍တဖန်မိတ်တော်မူသည်ကနားမထောင်ရင်းဆက်တတ်သောလူမျိုးတို့တစ်နေ့လုံးငါသည်လက်ဝါးကိုဖျင်းရပြီဟုဆိုသည်ဒီနေရာမှာကျွန်တော်တို့သတိရကြရမယ်နှုတ်ကပတ်တော်ကတော့ကျွန်တော်တို့ဟောပြောတဲ့အေဝံဂေလိသတင်းနဲ့အေဝံဂေလိအတန်ဟာဘယ်နေရာထိရောက်ရှိပါသလဲမြေတပြင်လုံး၌နှံ့ပြား၍သူတို့ရဲ့စကားဟာဘယ်လိုဖြစ်မှာပါလဲသူတို့ရဲ့စကားသည်မြေကြီးစိုးတိုင်အောင်ရောက်လေပြီယုံကြည်ခြင်းဟာဘယ်လိုရှိလာနိုင်ပါသလဲယုံကြည်ခြင်းဟာကြားနာခြင်းအပြင်ဖြစ်ပြီးကြားနာခြင်းကတော့ဘုရားသခင်ရဲ့စကားတော်အပြင်ဖြစ်တယ်လို့ပြောထားပါတယ်ခရစ်တော်ရဲ့နှုတ်ကပတ်တော်ကကျွန်တော်တို့ယုံကြည်ခြင်းရဲ့အခြေခံအုတ်မြစ်ဖြစ်ပြီးတော့ကျွန်တော်တို့ဟာလူတွေကိုသိစေရမှာဖြစ်ပါတယ်ဘုရားသခင်ဟာကျွန်တော်တို့အားလုံးစီဒီအမှုတော်ကိုလက်ခံရရှိနိုင်တဲ့အခွင့်အရေးကိုပေးထားပါတယ်ဘုရားသခင်ဟာဒီအမှုတော်ကိုထမ်းဆောင်ဖို့အခွင့်အရေးကိုဖန်ဆုပ်ခဲ့ကြတဲ့သူတွေကိုရှင်မာသက်ခရစ်ယာန်ခိုင်း25ထဲမှာငွေအခွက်90အမြတ်ရခဲ့တဲ့သူနဲ့နှမ်းရှင်တော်မူခဲ့တယ်မဟုတ်ပါလားရှင်လုကခရစ်ယာန်ထဲမှာလည်းတူညီတဲ့အကြောင်းအရာကိုတွေ့နိုင်ပါတယ်သူတို့ကိုငွေ10ပိတ်တာငွေ9ပိတ်တာအမြတ်ရခဲ့ကြတဲ့သူတွေနဲ့နှမ်းရှင်ထားပါတယ်မိသားစုဝင်တို့ဘုံကြီးတဲ့ကောင်းဝတ်နိုင်ငံတော်ဝင်ရတဲ့အခွင့်အရေးကိုဘယ်တော့အခါမှမဆုံးရှုံးအောင်လုပ်ဆောင်ကြပါစို့ယောရှုခေတ်ကာလတုန်းကဣသရေလလူမျိုးတွေဟာယေရီကောမြို့စီဦးတည်ပြီးတစိမ့်တဝမ်းတည်းကြွကြော်ခဲ့တယ်လို့မျိုးဇီးုံရဲ့တာသမီတွေဖြစ်တဲ့ကျွန်တော်တို့ဟာလည်းဒီနေ့ခေတ်မှာအတူတူကြွကြော်ရမှာဖြစ်ပါတယ်ဘုရားသခင်အမှန်တကယ်အလိုရှိတော်မူတဲ့အရာကတော့ကျွန်တော်တို့နှိုးထားကြဖို့ပဲဖြစ်ပါတယ်ဘုရားသခင်အတွက်တော့ရှာမရိပြည်ကနေမြေကြီးဆုံးအထိအေဝံဂေလိကိုပြန့်နှံ့စေဖို့ဆိုတာဟာအချိန်တရက်တော့မလိုအပ်ပဲတနာရီ1မိနစ်နဲ့တည်းလုံလောက်ပါတယ်ဘုရားသခင်ဟာဒီအရာတွေအားလုံးကိုကိုယ်တိုင်လှုပ်ဆောင်နိုင်ပေမဲ့ကျွန်တော်တို့စီဒီအခွင့်အရေးကိုပေးတော်မူခဲ့တဲ့အတွက်ကျွန်တော်တို့လှုပ်ဆောင်ကြရမှာဖြစ်ပါတယ်ခမဲတော်သားတော်နဲ့တန်ရှင်သောဝိညာဉ်တော်ရဲ့နာမအားဖြင့်ဗတ္တဇံပေးခြင်းဟာဒီနေ့ခေတ်လူတွေလှုပ်ဆောင်ကြရမယ်အလုပ်ပဲဖြစ်ပါတယ်ဘုရားသခင်ဟာသူ့ရဲ့သာသနာအမှုအတွက်ပေတရုအန်ဒရေယောဟန်နဲ့ယာကုပ်တို့ကိုရွေးချယ်ခဲ့တုန်းကသူတို့ကိုအေဝံဂေလိတရားဟောကြားတဲ့တာဝန်ကိုထမ်းဆောင်မလားဆိုပြီးတော့မေးခဲ့ပါတယ်သူတို့ဟာတိုးစားခြင်းအလေးမရှိဘဲနောက်တော့ကိုချက်ချင်းလက်လျှောက်ခဲ့ကြပါတယ်ကိုရိုနောက်ကိုလက်လျှောက်ပါမယ်သူတို့ဟာလွတ်ဆောင်မှုအားဖြင့်ယုံကြည်ခြင်းကိုပြသခဲ့ကြပါတယ်ရှင်မာသက်ခရစ်ယာန်ခိုင်း28ထဲမှာရေးသားထားတဲ့အတိုင်းဂျာမနီပြည်ကနေမြေကြီးဆုံးအထိလူမျိုးတကာစီကိုဘုရားသခင်မိန့်မှတ်ထားသမျှတွေကိုလက်နာဖို့သင်ကြားရင်းနဲ့ဒီအေဝံဂေလိကိုဟောပြောကြဖို့ကျွန်တော်တို့ကိုမှာကြားထားပါတယ်ဒါဟာဒီနေ့ခေတ်မှာကျွန်တော်တို့ကိုပေးထားတဲ့နှုတ်ကပတ်တော်ပဲဖြစ်ပါတယ်တမန်တော်တွေဟာဆရာထက်သန်စွာနဲ့အေဝံဂေလိဟောပြောခဲ့ကြပါတယ်တမန်တော်ပေါလုဟာလည်းအဲ့ဒီခေတ်ကကယ်တင်ရှင်အကြောင်းကိုသက်သေပြုတဲ့သူ့ရဲ့တာဝန်ကိုအစွမ်းကုန်လုပ်ဆောင်ခဲ့ပါတယ်ဒီနေ့ခေတ်မှာလည်းကျွန်တော်တို့ကိုပေးထားတဲ့အခွင့်အရေးကိုမဆုံးရှုံးစေကြရပါဘူးကျွန်တော်တို့ကအခွင့်အရေးကိုဆုံးရှုံးမဲ့ဆိုရင်အရင်ခေတ်ကတတ်ရှင်းသူတွေလှုပ်ဆောင်ခဲ့တဲ့စ조사အထောက်မှုတွေအားလုံးဟာအချင်းချင်းဖြစ်သွားမှာပဲဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာအစွမ်းကုန်စ조사ကြရမှာဖြစ်ပါတယ်မီတာ400လက်စီကံပြေးပွဲမှာနောက်ဆုံးအပြေးသမားဟာဘာစုကိုရမလဲဆိုတာကိုအဆုံးအဖြတ်ပေးတဲ့သူပဲမဟုတ်ပါလားအပြေးသမားတွေအားလုံးဟာပထမစုကိုရဖို့ရီမန်ပြီးပြစ်ခဲ့ကြပေမဲ့နောက်ဆုံးအပြေးသမားကနောက်ကျခဲ့မယ်ဆိုရင်တသိန်းလုံးဟာနောက်ဆုံးကနေပန်းဝင်သွားမှာပဲဖြစ်ပါတယ်ကနဦးအသင်းတော်တတ်ရှင်းသူတွေဟာကျွန်တော်တို့မပါဘဲစုံလင်ချင်းကိုမရောက်နိုင်အောင်ဘုရားသခင်ကဒီအေဝံဂေလိကိုစီမံဖန်တီးထားခဲ့ပါတယ်ဒါကြောင့်ဒီခေတ်မှာနေထိုင်တဲ့ကျွန်တော်တို့ဟာစိတ်အားအထက်သန်ဆုံးပရောဖက်တွေဖြစ်ကြရပါမယ်ကျွန်တော်တို့ကိုပေးထားတဲ့အခွင့်အရေးကိုမဆုံးရှုံးစေကြရပါဘူးဂရုဏာတော်ကယ်တင်ခြင်းနဲ့ကောင်းကြီးမင်္ဂလာရရှိနိုင်တဲ့အခွင့်အရေးတွေကိုကျွန်တော်တို့ရရှိနိုင်ဖို့အတွက်ကောင်းကင်အဖေဟာကိုရိုတိုင်းဒီမြေကြီးကိုလာခဲ့ပြီးတော့ကောင်းကင်အမေဟာကိုရိုတိုင်းကျွန်တော်တို့နဲ့အတူရှိနေပါတယ်ဒီအခွင့်အရေးဟာ
ရေးထားတဲ့စကားတစ်ခုပဲဖြစ်ပြီးတော့ငါရဲ့နေ့စဉ်ဘဝနဲ့ဘာမှမသက်ဆိုင်ဘူးလို့ဘယ်တော့မှမစဉ်းစားကြရပါဘူးဖျားသခင်ဟာပေတရုကိုခေါ်ခဲ့တယ်လို့မျိုးကျွန်တော်တို့အားလုံးကိုလည်းခေါ်တော်မူပါတယ်ဒါကြောင့်ဖျားသခင်ကငါဒီတင်တို့ကိုလူကိုများသောတက်ငါဖြစ်စေမည်လို့မိန့်တော်မူတဲ့အခါအာမင်လို့ပြောရင်းနဲ့နောက်တော်ကိုလက်လျှော့ကြပါစို့ရှာမရိပြည်နဲ့မြေကြီးဆုံးတွေအထိအဖေနဲ့အမေရဲ့ဘုန်းတော်ကိုရဲရဲရင်ရင်တက်တည်ပြုကြပါစို့တမှုနဲ့သွေးသွနာဆွဲတဲ့အမျိုးသမီးလိုမျိုးဖျားသခင်ရဲ့လှပတဲ့သားသမီးတွေအဖြစ်နဲ့ကျွန်တော်တို့စီပေးထားတော်မူတဲ့ဒီအခွင့်အရေးတွေအားလုံးကိုအရယူကြပါစို့ဒီနေ့တရားဒေသနာကိုနှီးကုန်းချုပ်ချင်ပါတယ်ကျေးဇူးတင်ပါတယ်